ဘစ်စလိုမင်္ဂလာပါ။ဒီနေ့တော့ကျွန်တော် site တွေကအကုန်လုံးဝမ်းချိန်သွားတယ်ပေါ့နော်။ Okay ကျွန်တော်တို့မနေ့ဖြန်အတွက်ပေါ့နော်။သွားပါမယ်။ဟုတ်ပြီကျွန်တော်မနေ့ဖြန်တော့မသွားခင်မိတ်ဆွေတွေမေးမိနေတယ်ပေါ့နော်။ 3K server ကဘာတွေပို့ပေးတာလဲ။ဒီမှာကျွန်တော်ဥပမာလေးနဲ့ပြပေးမယ်နော်။ပြပေးမယ်ဆိုတာဒီမှာပါ။ဒါကျွန်တော်အောင်လို့ပြတာမဟုတ်ဘူးနော်။ဒါအောင်ကျင်တဲ့အခါလဲအောင်မယ်။မားတဲ့အခါလဲမားမယ်နော်။ဒါမိတ်ဆွေတို့ပြပြပေးတာ။ဒါမျိုးပါကျွန်တော်ဒါမျိုး site ပေါ့နော်အတီးကြလေးတွေဆွဲပြီးတော့မိတ်ဆွေတို့ကိုပို့ပေးတယ်ပေါ့နော်ပို့ပေးတာဒီမှာနောက်ဆုံးပေါ့နော်ကျွန်တော်ရေးပေးတယ် take a page ပေါ့နော်ဒါမျိုးလေးတွေရေးပြီးတော့ပုံမှန်ဆိုရင်တော့ကျွန်တော်3 site ပေါ့နော်3 site ပို့ပေးတယ်ဒီရက်ကိုပေါ့နော်အဲကျွန်တော်အရင်လာမေးနေကြလို့ပေါ့နော် Messenger ရောဒီ Viber ရောကျွန်တော်လာမေးနေလို့ကျွန်တော်ရှင်းပြပေးတာပေါ့နော်ဒါမျိုး site လေးတွေပို့တယ်ဆိုတဲ့အကြောင်းဒါမျိုးလေးတွေပဲပို့ပေးတာပါကနားတော့မိတ်ဆွေတို့ကိုယ်တိုင်ส่งဖြတ်ရမယ်ရွေးချယ်ရမယ်ကျွန်တော်ဘာထိုးရမလဲဆိုတာပြောမပေးဘူးပေါ့နော်โอเคအဲ့ဒါပြပြပေးတာပါဟုတ်ပြီကျွန်တော်တို့မနေ့ဖြန်အတွက်သွားပါမယ်โอเคမနေ့ဖြန်အတွက်မနေ့ဖြန်အတွက်ဒီမှာ38ပေါ့နော်38ဟုတ်ပြီကျွန်တော်တို့တပင်းချာဒီမှာ31နော်ဒီမှာတပင်းချာကျွန်တော်တို့94နော်ဟုတ်ပြီ38ပေါင်းခြင်း1နော်ပေါင်းခြင်း1ကဒီမှာ38ပေါင်းခြင်း1ပြန်ဖြစ်တယ်နော်1က1ဟုတ်ပြီ31ပေါင်းခြင်း4ဒီမှာ31ပေါင်းခြင်းကျွန်တော်4ပဲနော်ဒီမှာ94ပေါင်းခြင်း2ပေါင်းခြင်း3ဒီမှာကျွန်တော်တို့3ဖြစ်ပြရမှာပေါ့နော်ကြောကျွန်တော်တို့3ဖြစ်ဖို့4ထည့်ပြရမယ်ဟုတ်ပြီကျွန်တော်ဒီမှာ4ထည့်ရပြီပေါ့နော်ဒါရင်မဲလားဆိုတော့မဟုတ်ပါဘူးကျွန်တော်စစ်ပြမယ်မိတ်ဆွေတို့ဒါကတော့သုံးသပ်ကြည့်ပေါ့နော်ကြာရင်လည်းယူသုံးလို့ရတယ်မကြာရင်လည်းသဘောပါဒီမှာပါရှိခွန်နော်ကြော်ဒီမှာ12နော်ပြီးတော့ဒီမှာ64နော်ဟုတ်ပြီဒီအပြားနှလုံးရှိခွန်ပေါင်းခြင်း5ကဒီမှာခွန်8နော်ပေါင်းခြင်း5လို့ဖြစ်ပြီဒီမှာ12ပေါင်းခြင်း3 11ပေါင်းခြင်း3လို့ထပ်ဖြစ်ပြီနော်ဒီမှာ46နော်ပေါင်းခြင်း3ညဒီမှာ3ညဖြစ်ရတယ်ဒါကြောင့်ကျွန်တော်4ထပ်ထည့်ရမယ်ဒါဆိုရင်ကျွန်တော်တို့ခြုံကြည့်မယ်ဆိုရင်4က2 site ပေါ့နော်2 site တွေ့ပါတယ်4 take 2 site ပါကြိုက်ပါတယ်ခဏပေါ့နော်ဟုတ်ပြီအဲရပြီဆိုရင်ကျွန်တော်ဒီဘက်မှာအပိတ်ပြမယ်နော်ဒါတော့ဒါကျွန်တော်ကထိုးမဲ့ခဏနေပေါ့နော်ဒါမိတ်ဆွေတို့ပြပေးတာမိတ်ဆွေတို့ကတော့ကျွန်တော်နဲ့အကြိုက်တူရင် like ကစားလို့ရတယ်ပေါ့နော်ဒီဒီမှာ2နော်ဒီမှာ10တပင်ကြားဒီမှာကျွန်တော်တို့1နော်ဟုတ်ပြီဒီ2နော်2ကဒီမှာအပြား3လုံးကိုကြည့်ပြီနော်10 3 1နော်10 3ပေါင်းခြင်း1နော်ဒီ1နဲ့ထပ်ပေါင်းတော့2နော်ဒီ2ကဒီ2ဟုတ်ပြီဒီမှာ10 10ကလည်းအတူတူပဲဒီမှာ1 3ပေါင်းခြင်း4ပေါင်းခြင်း4ကိုဒီမှာနောက်ထပ်4နဲ့ထပ်ပေါင်းတော့10ပဲနော်ဒီမှာကျွန်တော်တို့1ရှိနော်အပေါ်ကမူတိုင်းဆက်လာမယ်ဆိုရင်9 4ပေါင်းခြင်း3ဒီတစ်လုံးနဲ့ပေါင်းခြင်းကကျွန်တော်တို့1ဖြစ်ပြရမယ်9 4ပေါင်းခြင်း3ရှိနေတဲ့အတွက်1ဖြစ်ဖို့ကျွန်တော်တို့ပါတယ်10ထည့်ပြရမယ်နော်โอเคကျွန်တော် Viber တောင်းတော့လာနေတော့အတန်လေးတွေဆိုရင်တော့ sorry ပါ Okay ကျွန်တော်တို့ရှစ်အပိတ်ရပြီပေါ့နော်ဟုတ်ပြီဒီဘက်ကဒါဆိုရင်ကျွန်တော်တို့ထိတ်နဲ့အပိတ်နဲ့တွဲပြီးမယ်ဆိုရင်4 8တကွရပါမယ်ကျွန်တော်နောက်ဆုံးမှပြန်ချုပ်ပြီးမယ်နော် Okay ကျွန်တော်တို့ဒုတိယတကွသွားမယ်ဟုတ်ပြီဒုတိယတကွကလည်းလှပါတယ်ဒီမှာအစိမ်းနဲ့ဝိုင်းထားတဲ့အရာလေးတွေအရင်ကြည့်ပြပါ
shit na di ma de de pin ja di ma le hou bi di shit ka jano di ma a pya le ne swae tha ya na di nga lo 3 khon khon 3 shit so lo na 3 khon khon 3 a paung chin 3 nya 20 so lo na shit ne paung no shit di shit ka di shit na di ma de di de ka le a tu tu ya de ma jano lo 9 6 2 3 na Nhiệt tông à, trong nẹp bóng nó, tiệm cú nẹp bóng nó tông nhạc, thì mà tiệm, nó. Bởi vì thì mà ai cho nó lê xị, nó. Lê xị này vì cho nó, thì mà cho nó được lê chếp bí ảm ấy. Bởi vì lê chếp bộ đuôi cho nó được, cháu tiệm bóng dân à khôn, cháu nẹ thật bóng nó tông, nó. Tông ngủ, cho nó được cú nẹ thật bóng, nẹ, nó. Nishi navy is a little leap with another part, knit heavy, you know. A bit of an knit tip. Yabavi, knit tip, no? A bit of a gut, not her, the side tap yame. Nick car, a pale jagare, tap your light, I know. Miss with a giant, you don't ma. Don't chop, no? To be in ya, knit don't ya. Shit dipper. Don't chop. Bounging, go. Go your powers, or don't get bounging leap. No, net don't ya, bounging, net near power, the demacon, no, don't lay. Obi de my shit dip, bounging go. Go ye power, the general babsipia, leap ye, no, go see that way, but heavy, eh? Not heavy, eh? Obi, the anger, lay, sorry, ningab or no, not at the court and in it. Tibaga, the noddle. Ningava Obitinoro Pian Chome, so so are the Noro took it. Quick up on her. They take a loan as shit, they ship on her. Lee shit, Pussy Valley. But a lee take Nazar over her. Canano, Namiava, the non near big lake, Jagalo, so so are Pioga, no? Obi, that's why you know, lee take. Yanni dead, but Dima Payne, not at the long tet, but do a lime, no? Lee Nava Obi, not at the quest, do a miss, so it's not a knit ship, do a yarabono. Obi, Dima don't knit a big up, Mapiare, Dubono, Miss Vidoro, Jackson, my jelly, made a man knit a pale, she, you know? That's another diary later. Obi, Dara, the not all like a lake whipper, and Miss Vidune. The board at that same issue to let take as we know, you don't be one. You don't know yare. Ninga, leash it, linga, nish it. No? Did they add an old jay so? No quick would talk be bars, we know. Tapu jade have one, jade out of Gunona jade. Ninga, one, Ninga, it's an old leash it, jay body. Taro. Pujai da bo no di cha na kwet de pujai de na kwet ba okay a long a sin ji kan kaung ja ba si na phan a sin ji ji pyan twei chin ma de okay ba da a lo chano ye twin ni de bo no da mai sui ro ne a sin ji a chai tu ye so yin ju thong ma okay ba pyo ya le nya ba si so a ma ba yin no sorry ba okay a long na phan kan kaung ba si bye bye